လာပါခင်ဗျာမင်္ဂလာပါရှင်ဇန်နဝါရီလ3ရက်တောက်ကြနေ့ VOA TV သတင်းလောအစီအစဉ်စတင်ပါပြီရှင် VOA မြန်မာ TV သတင်းလောအပါအဝင် VOA အာရှရုံးမြင့်တင်ညာအစီအစဉ်တွေကို Asia 73ဂျိုရူကနေနေ့စဉ်24နိုင်ပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နိုင်တိုင်းမှာမြန်မာပိုင်းစီစဉ်သစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနေ့စီစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်VOA ရဲ့နိုင်ငံတကာသတင်းတွေဒေသတွေနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်အပါအဝင်ဂီတနုပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့အစီအစဉ်မှာတော့2008ခုနှစ်ဖွဲ့စည်းပုံပြင်ဆင်ရေးသမရဦးသိန်းစိန်ရဲ့သဘောထားနှစ်ကူးမိန်ကွန်းနဲ့အကျဉ်းသားတွေရဲ့ထောင်ဒဏ်တွေလေးပုံတစ်ပုံလျှောက်ပေးမဲ့ပြည်တံလူငင်းခွင့်အကြောင်းသတင်းတွေအပါအဝင်အိန္ဒိယနိုင်ငံကရွှေဈေးကွက်နဲ့ရွှေတင်သွင်းမှုကိုကန့်သတ်ဖို့ကြိုးစားနေတဲ့အကြောင်းသတင်းဆောင်မတွေအပါအဝင်အပတ်စဉ်တင်ဆက်နေကြတဲ့မနေ့အင်္ဂလိပ်စာနဲ့သိပ္ပံနဲ့နည်းပညာအစီအစဉ်တွေကိုလည်းရှုစားကြမှာပါရှင်လက်ရှိမြန်မာနိုင်ငံရဲ့အခြေအနေမှာဖြည့်ဆည်းပေးတာထက်ပိုပြီးမျှော်လင့်တောင်းဆိုမယ်ဆိုရင်နိုင်ငံရေးကြက်တဲတွေဖြစ်လာပြီးရထားတဲ့ခွင့်ရေးတွေတောင်ဆုံရှုံသွားနိုင်တဲ့အနေအထားဖြစ်တယ်လို့မြန်မာအစိုးရသမ္မတဦးသိန်းစိန်ကသူ့ရဲ့ဇန်နဝါရီလအတွက်ပြောဆိုတဲ့မိန့်ခွန်းထဲမှာပြောဆိုသွားပါတယ်မြန်မာနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့နိုင်ငံရေးစီးပွားရေးလူမှုရေးလိုအပ်ချက်တွေနဲ့တဟဇာတဖြစ်အောင်အခြေအနေအချိန်ကာလလိုက်ပြင်ဆင်ရေးသားရမယ်ဆိုတဲ့အခြေခံမူကိုစုပ်ကင်ထားမှာဖြစ်တယ်လို့ဆိုပြီးထည့်သွင်းပြောဆိုပါတယ်ငင်းငင်းဖြစ်စဉ်ကိုအခြေပြုတဲ့တိုင်းရင်းသားစီလုံးရေးနဲ့နိုင်ငံရေးဆွေးနွေးပွဲတွေကတဆင့်ရလာမဲ့သဘောတူညီချက်တွေအတွက်လိုအပ်သလိုပြင်ဆင်တာပေဖြတ်တာဖြည့်ဆွက်ရေးသားတာတွေလုပ်ဆောင်ရမယ်ဆိုတာကိုလက်ခံပြောဆိုသွားပါတယ်နိုင်ငံရေးဥဆောင်မှုရေးချင်းနဲ့ပတ်သက်လို့ဘယ်နိုင်ငံသားတဦးတယောက်ကိုမှနိုင်ငံရေးအရာဥဆောင်တာကိုတားမြစ်တာမျိုးမဖြစ်စေလိုတဲ့အကြောင်းသူသဘောထားအဖြစ်ပြောဆိုသွားပါတယ်ဒါပေမဲ့ဖွဲ့စည်းပုံပြင်ဆင်ရေးမှာဘလို့အချက်တွေဖြစ်တင်နေဆိုပြီးတိတိကျကျပြောဆိုသွားတာမျိုးတော့မရှိပါဘူးဒီချိန်ထဲမှာအမျိုးသားဒီမိုကရေစီအခွင့်အရေးရဲ့ဖွဲ့စည်းပုံပြင်ဆင်ရေးအကျိုးအားဆောင်ရွက်နေမှုတွေကိုအတိအမှတ်ပြုပြောဆိုသွားပြီးဒါဟာမြန်မာနိုင်ငံရဲ့အခြေအနေနိုင်ငံရေးရင်ကျက်မှုရေချင်မြင့်လာတာကိုပြသနေတယ်ဆိုပြီးသုံးလုံးပြောဆိုသွားပါတယ်ဒါပေမဲ့လည်းအမျိုးသားအကျိုးစီးပွားနဲ့နိုင်ငံရဲ့အချုပ်အခြာအာဏာတည်ထောင်ရေးကိုမထိပါစေတဲ့အခြေခံမူတွေရှိဖို့လိုပြီးနိုင်ငံရေးအခြေတဲခုစီဥတည်မသွားနိုင်စေဖို့ရွေးချယ်မှုမှန်ကန်ဖို့လိုအပ်ကြောင်းသမရဦးသိန်းစိန်ကထည့်သွင်းပြောဆိုထားပါတယ်ခင်ဗျာတစ်တစ်မှာပထမဆုံးပြစ်ဒဏ်လူငင်းခွင့်အမိန့်ကိုမနေ့ကရက်စွဲနဲ့မြန်မာဆွေရသမရဦးသိန်းစိန်ကထုတ်ပြန်လိုက်ပါတယ်2023နှစ်ကုန်ပိုင်းမှာပြစ်ဒဏ်လူငင်းခွင့်အမိန့်နဲ့တချို့ကိုပြန်လွတ်ပေးခဲ့ပြီးတဲ့နောက်အခုတခါဒီ2024နှစ်သစ်အတွက်ပထမဆုံးပြစ်ဒဏ်လူငင်းခွင့်အမိန့်ကိုသမရကထုတ်ပြန်လိုက်တာပါဒီလိုဖြစ်တဲ့လူငင်းခွင့်ထုတ်ပြန်ပေးမယ်လဲလက်ရှိကျန်နေသေးတဲ့နှစ်ရှည်နိုင်ငံရေးအကျဉ်းသားတွေလွတ်လာဖို့မမြင်ဘူးလို့လက်ချံနိုင်ချင်းစစ်စစ်ရေးကော်မတီဝင်တဦးကပြောပါတယ်အမိန့်အတိုင်းသက်ဆိုင်ရာဌာနတွေကစစ်စစ်ပြီးတော့လွတ်ပေးမှာဖြစ်တဲ့အတွက်ဘယ်သူတွေပါလာမယ်ဆိုတာကိုတော့အတိအကျမပြောနိုင်ဘူးလို့သမရရဲ့ပြောရေးဆိုခွင့်ရှိသူကလည်းပြောပါတယ်66နှစ်မြောက်လွတ်လပ်ရေးနေ့ကိုဂုဏ်ပြုသောအဖြစ်ပြစ်ဒဏ်လူငင်းခွင့်ပေးလိုက်တဲ့ဆိုတဲ့အမိန့်အရတည်တံ့ချမှတ်ခံထားရသူတွေဟာထောင်ဒဏ်တစ်သက်ဒီနှစ်အကန့်အသတ်မရှိပြောင်းလဲကြခံဖို့နှစ်ကန့်အသတ်မရှိနဲ့ထောင်ဒဏ်တစ်သက်ကြခံရသူတွေနောက်ထောင်ဒဏ်နှစ်40အထက်ကြခံရသူတွေထောင်ဒဏ်နှစ်40အထိရှော့ပေါ်ကြခံစေဖို့နဲ့ထောင်ဒဏ်နှစ်40အောက်ကြခံရသူတွေအနေနဲ့ကတော့သူတို့ကြခံရတဲ့ထောင်ဒဏ်ရဲ့၄ပုံတစ်ပုံကိုရှော့ပေါ်ကြခံစေကြရမှာဖြစ်ပါတယ်အခုအမေအရဆိုရင်တော့သူတို့တင်ပြထားတဲ့နိုင်ငံရေးအကျဉ်းသားတွေထဲကနေလွတ်လာမဲ့လူသိတ်ကိုနဲလိမ့်မယ်လို့လက်ချံနိုင်ငံရေးအကျဉ်းသားစစ်စစ်ရေးကော်မတီဝင်တဦးက VOA ကိုပြောပါတယ်ရှင်တရုတ်နိုင်ငံရဲ့ပထမဆုံးလေရင်တင်တမော်ကြီးလိုင်အိုနင်ဟာတောင်တရုတ်ပင်လယ်ပြင်ထဲမှာစီးလင်းချစ်မှုတွေဇက်တိုက်ပြုလုပ်ခဲ့ပြီးတဲ့နောက်မူလစိတ်ကန်းကိုပြန်သွားပြီးဖြစ်ပါတယ်တရုတ်ရဲ့ရေတပ်အင်အားကြီးမားလာမှုကိုအများကစိုးရိမ်နေချိန်မှာပဲပြီးခဲ့တဲ့နှစ်မှာပြုပြင်ပြည်စည်းခဲ့တဲ့လိုင်အိုနင်တင်မောကြီးနဲ့ပထမဆုံးခရီးအဝေးဆုံးစီးလစ်ချင်မှုတွေကိုပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီတင်မောဟာပြုပြင်မွမ်းမံထားတဲ့ဆိုဗီယက်လိုတင်မောဖြစ်ပြီးတိုက်ခိုက်ရေးဆိုင်ရာစမ်းသပ်မှုတွေလှုပ်ဆောင်ခဲ့တယ်လို့လစ်ချင်မှုတွေပါလှုပ်ဆောင်ခဲ့တာလို့တရုတ်အစိုးရဆင်ဝါသတင်းမှာဖော်ပြထားပါတယ်။38ရက်ကြာတွားရောက်ခဲ့တဲ့ဒီခီးစဉ်အတွင်းသတ်မှတ်ထားတဲ့လေ့ကျင့်မှုတွေကိုအောင်မြင်မြင်လှုပ်ဆောင်နိုင်ခဲ့တယ်လို့စမ်းသပ်မှုတွေကလည်းစီစဉ်ထားတဲ့အတိုင်းဆောင်ရွက်နိုင်ခဲ့တယ်လို့အမိမဖော်လိုတဲ့ရေရတာဝန်ရှိသူတွေပြောကြားချက်ကိုကူကားပြီးဖော်ပြထားတာပါ။လိုင်အိုနင်တင်မော့ကြီးရဲ့ကက်ပတိန်ဇန်ဇန်းကလည်းသူတို့ဟာတောင်တရုတ်ပင်လယ်ပြင်ထဲမှာသိပ္ပံဆိုင်ရာသုတေသနတွေလုပ်ရင်းလေရင်တင်တင်မော့နဲ့တိုက်ခိုက်မှုတွေနဲ့အတူလေ့ကျင့်မှုနဲ့စမ်းသပ်မှုမျိုးစုံလှုပ်ဆောင်နိုင်ခဲ့တယ်လို့ပြောပါရခင်ဗျာ။ပါကစ္စတန်စစ်ကောင်းဆောင်ဟောင်းပါဗက်စ်မူရှာရက်ဟာတရားရုံးကိုအသွာလမ်းမှာကျမ်းမာရေးပြဿနာပေါ်ခဲ့ရာကစစ်ရုံးကိုအရေးပေါ်ပို့လိုက်ရတာကြောင့်ဒီတတိယအကြိမ်ယုံချင်းပြတ်ခဲ့ရပါတယ်
Manega Yotopo Kodwa Jama, Pakistan Tamara Haha, Yoti and Nalo Yoga, Kansayare Dre, Sayungu Pula Yare Jau, Yetapuata when she did Upiate, Jan Muhammaga, Dea Wingu, Jangja Kerawa. Pojo Jiha Musharraf Guro, Nina Mashia, who were bending Yuga, Sisayung, the Nalo Yoga Tanago, Pusangayara Pipare. Dissimala Nasset Liani name, Manirungale, Islamabemu Ningani, Dea Yungu Atwa, Lamoma, Bonu, Twishigate Dre, Yongjing Piakwa Kebare. မင်းတို့ကတော့သူ့အိမ်ဒီမှာဘုံတလုံးတွေ့ရှိပြီးရှင်းလင်းခဲ့ရတဲ့အကြောင်းရဲတပ်ဖွဲ့ကပြောဆိုခဲ့တယ်လို့အကျိုးဆောင်ရှင်းလင်းတွေကလည်းဒီလိုမျိုးဘုံတွေ့ခဲ့ရတဲ့အတွက်ယုံကြည်ပြရတဲ့အကြောင်းပြောခဲ့ကြပါတယ်ပါကစ္စတန်သမ္မတဟောင်းမူရှာရက်ကိုယာရုကမထွက်ခင်တနှစ်အလိုအန်တာတီးကသမုဒ္ဒရာအတွင်းရေခဲတွေကြားမှာပိတ်မိနေတဲ့ရုရှားသုတေသနသင်္ဘောဘော်ကခီးတယ်တွေကိုကြာပါပြီနေ့မှာရဟတ်ရင်နဲ့အောင်မြင်စွာကေတင်လိုက်နိုင်ပြီဖြစ်ပါတယ်သူတို့ကိုကေတင်မဲ့ရဟတ်ရင်ကအဲ့ဒီခီးတွေရှိနေတဲ့နေရာနဲ့မလန်းမကန့်မှာဆင်းလိုက်နိုင်တဲ့အတွက်အခုလိုကေတင်နိုင်တာပါခရစ်မတ်အကြိုနေ့ကလေးကပိတ်မိနေတဲ့အကယ်ဒမစ်ရှိုကယ်စကီသုတေသနသင်္ဘောဘော်ကခီးတယ
ကမ္ဘာလက်ခီးသွားတွေသတင်းတောက်တွေလူဆုံးပါတဲ့50နှစ်ရောက်အဖွဲ့ကိုကယ်ဆယ်ရေးရဟတ်ရင်နဲ့ဆယ်နှစ်ရောက်တဲ့ချိန်သေဆောင်သွားတာဖြစ်ပါတယ်သူတို့ကိုဩစတြေးလျရေခဲခွဲသင်းမောဘုတ်ကိုသေဆောင်သွားပြီးအဲဒီကမှတဆင့်သတင်းပတ်နဲ့ချီကြသွားမယ်ကိုနေမိုင်းကိုသေဆောင်သွားမှာဖြစ်ပါတယ်သူတို့ပိတ်မိနေတဲ့နေရာမှာနေမုန်နိုင်ကြနေတဲ့အတွက်အရင်ကရဟတ်ရင်နဲ့ကယ်တင်မဲ့အစ
ဒီနေ့ကတော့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 
Nigrega, Ethiopia, Nanga Mudo, Addis Ababa, Yangi Jaraba. Tangsuna Nangama, Lubang Tangjo, go, taste songs together, take that his Samuri, Trimpanet, Chibi, Pipuanida, Jesset, Wazibu, Agulu, Ninja Yisuni, Chimbabu, Sisena, Pipare. Potuni Rongaro, Suyata Dune, Riak Machago, Tisa Kane, Tatariha, Tangsuda, Jolie, Pine, Muro, Puama, Taipuri, Pipagare. Tasudan the Maram, Kiagaro, Yena Diga Trate, Jung Lipine, Dre, Yibo Chini, Jinagabarish. Australian Nangan Kuslama, Tommy G. Long Journey, Dre, Meet at the Mariga, Migun Yindabu, Pientan Juzani Vare, Kunslam Yop by Shredbrook, John Dorema, Odonigrega, Tommy Long Jana Pippi, Lee Pientan Tiny Dre, Dorema Yai Bampi Camp, Toby Nijare to Guya Lago, Gaze Puriga, Beluya Shipyam Pigiavare, Anina Mu Pite, Danwich Muguva, Mikusan and Jinni Shira John, Meet at the Mariga, Pientan Kago Pinintanira Pipare, ကိုကျင်းတီတော့တော်မီကြောင့်ထိခိုက်တံရတဲ့သတင်းတွေထွက်မလာသေးပါဘူး။ဒါကြောင့်မီးလောင်ကျွမ်းတဲ့ဆိုရာကိုဩစတြေးလျအာဏာပိုင်တွေကစုံစမ်းစစ်ဆေးနေစေဖြစ်ပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုနယူးယောက်မြို့တော်ရဲ့တရားကိုရောင်မြောက်မြို့တော်ဝင်အဖြစ်ဘီလ်ဒီဘလက်စီကိုမနေ့ကတရားဝင်ကြံသစ္စာချိန်ဆိုလိုက်ပါတယ်။အသက် 52 And no stranger took over them. အခုဒီမျိုးမှာရင်ဆိုင်နေရတဲ့အချက်တဲဟာအရင်ကနဲ့မတူပဲမြို့နေပြည်သူတွေအကြားစင်းရဲချမ်းသာကွာဟမှုနဲ့မညီမျှမှုတွေကိုကြော်လွှားရမယ့်အချိန်ရောက်နေပါပြီဆိုပြီးမြို့တော်ဝင်အသက်ဘီလ်ဒီဘလက်စီကိုပြောဆိုသွားပါတယ်မြို့တော်အတွင်းအချမ်းသာဆုံးလူတွေစီကအခွန်တွေတိုးကောက်ရင်းနဲ့ကလေးငယ်တိုင်းမူဂျိုချောင်းတွေမှာအားလုံးတက်နိုင်အောင်လှုပ်ဆောင်သွားမယ်လို့လည်းသူကကတိပေးပြောဆိုသွားပါတယ်
New York Burma, the Tania Shiduri, Yega, Damia Sisiquin, Yemurawin, Bloomberg, Letterka, Chintongere, Lotong Loniriha, Lunesun, Lumeri, Apo, Quetta, Sassan, and Loya Subi, the Legend of Sota and Losa Melule, Murawin, the Milti Plus Yoga, Kati Baby or Sota Varation. ဆက်လက်ပြီးသတင်းဆောင်မတွေကိုတင်ဆက်ပါမယ်ခင်ဗျာအိန္ဒိယနိုင်ငံဟာကမ္ဘာပေါ်မှာအကြီးမားဆုံးရွှေဈေးကွက်ဖြစ်ပါတယ်အိန္ဒိယနိုင်ငံသားတွေဟာပွဲလန်းသဘင်အခမ်းအနားတွေလက်ထပ်ထိမ်းမြှားပွဲတွေနဲ့ပွဲတော်တွေအတွက်ရွှေကိုဝယ်ကြတာပါဒါပေမဲ့လည်းအခုအခါမှာတော့အစမတန်တိုးလာနေတဲ့လူငွေပြမှုနဲ့ရူပီးငွေတန်ဖိုးကျလာတာကိုလျှော့ချနိုင်ဖို့ရွှေတင်သွင်းတာကိုအစိုးရကကန့်သ
ကျွန်တော်တို့ဆန်နေတဲ့တောင်ဆက်ဒုံပန်တာနှစ်အတွက်လုံငွေဟာပြည်တွင်းထုတ်လုပ်မှုတန်ဖိုးစုစုပေါင်း GDP ရဲ့လေးတသမရှိရာဂိုင်နှုန်းရှိနေပါတယ်အဲ့ဒီအချက်ကြောင့်အိန္ဒိယငွေကြေးဖြစ်တဲ့ရူပီတန်ဖိုးကျဆင်းပြီး2014ဒုံဇန်နဝါရီလကတည်းကဆိုရင်ဆယ်ရာဂိုင်နှုန်းကျော်ငွေဈေးကျသွားခဲ့ပါပြီအိန္ဒိယနိုင်ငံမှာချမ်းသာကြွယ်ဝမှုရဲ့ပြယုအဖြစ်နဲ့လက်ထက်မင်္ဂလာပွဲတွေမှာအစဉ်အလာဖြင့်ရွှေကိုဝစ်ဆင်ကြတယ်လို့အသက် ရန်ဒိုအိုင်ဆိုင်ပတ်တော်ရင်ကျွန်တော်သမီးနနေသမီးအရွယ်ကလေးကယင်းနှမြုံနာမှုလေးစလုပ်ခဲ့တာပါကွန်မြူနတီလေးတစ်ခုမှာငွေထက်ထားကြတဲ့အတွက်အခုဆိုရင်နောက်ဆုံးအဆင့်ကိုရောက်လာပြီးကျွန်တော်သမီးမင်္ဂလာဆောင်တဲ့အခါပေးဖို့ရှိုးဝယ်နိုင်ပါပြီအခုပုံများလာတာကတရားဝင်ရွှေတင်သွင်းတာနဲကောင်းနဲသွားနိုင်ပေမဲ့နိုင်ငံတော်ဝန်မှာတော့ရွှေဝယ်လို့အားကကျော့သွားတဲ့အရေးလက္ခဏာမရှိပါဘူးကျူရာ
Roma, Tida Sayan, Nudmi Commission to Kugani, a so beautiful habari. Nudmi Riha, Shibamana alone lago, less on Piemiagere, Dwe, Kemopi di Vemi Dazuga, Madea and Nighted Lodago, Majakana, John Dwe Kanzajaraba. Mingla Boema was an angel, Shibamanago, Gandachinapi, and Nudmi Rui, Nighted Pitching Kayara, a bowin, Dadana, Domeniago, Darcy Naimelu. Kirala Pine, Nudmiya Commission Ukata, Casey Rusa Katiga, Yovare. How much the bride can Shwe Dendune Bosuaga Gandadaja, Milan Bonsone, Kutuinari, Pumialaware. The Dinu Yagaro, Mobile Phone Rema, Shwe Jangri Palaramu, Chiraudima, Shwe Swejuri, Palaramu Ribi, Pierre Kumasu, Ludioga, Shwe Jantia Kujangu, Migu Yang Mobi, Tutia went Dendune, Jumitanya, the Darema, Telarago, Elia Gokon Yashiriga. Pami Gerari, Jani Avare. Hello, Pami Rariha. India Nezadrigo Pabi, Kodune, Shibamanaye. A chosa Nene Laupe Pinangi, Shirelu, Kabashi Gonsiga Piovari. India Nangadunangari, and yet no she's on Tendungon to Kupite, Shuigu. Lojin Tame Swellamu, Jetano, Belu Jam Yugama, Lonai Mepo, Mashiba Ugna. Yet
ပြည်ခဲ့တဲ့2013ခုနှစ်ဟာအပူပြင်းဆုံးနှစ်တွေရဲ့ကနှစ်တနည်းဖြစ်ခဲ့ပါတယ်။ကမ္ဘာကြီးပေါ်မှာစံချိန်တင်လောက်အောင်ဖန်လုံအေးဂျန်ဂွေထုတ်လွှတ်မှုအမြင့်ဆုံးအနေထားကိုရောက်ခဲ့တာကြောင့်လည်းအခုလိုအပူပြင်းဆုံးနှစ်တနည်းအဖြစ်မှတ်တမ်းဝင်ခဲ့တာလို့ပညာရှင်တွေကထောက်ပြပါတယ်။ဗီဒီယိုထဲတာရိုစနီစကာဘယ်ဆူစီတင်ပြထားတာကိုမှတ်သင်ကြည့်ထိုက်ကပြောပြပေးပါမယ်ရှင်
Tina Tamabe, Domi La Muri, Yiji Muri, Suzo Wawa, Pippo, Gedalu, a poo line way, Mokam, Yisha Muri, Zetai Pika, Tamaima, Ya, Pienzo, Pubai Mudanjile, Taika Kebari. Hiya Dipomo Nanja, Flabai Nangama, Lubang Chow Town Lop, Tisun Kebi, Lubang Lidan Lop, Ume Ime, Pika Jarama, Marilyn, Dila, Cruzle, Bawimare. And we still missing until now, and we are searching for the body. Daga, Jama, Yokama Boni. Tuga, Kuredi, Downi Rasuro, Uzang, they bump in your shin, we got the tab out, Yosu, Ketare, the Kugaro. Throga, Gabaji, Bunila Muha, the Gego, Pinirava, Surane. Dietra, Luriha, Bobby, down when you are Messurago, Jonchi, Pine, Yosu, Ketarava. Dilo no so, Jagaro, Wasom Yuma, Kula, Nepale, Sunuwe, Masagema, Trapo, Lara, Pipare. Disunuwe Garo, Natal, Santa Kunima, the Dankongere. Jadi Uru Saya, the Bodunyi Jago, Satobo, Dwe, a chicken, a chellet, Chamaye. နိုင်ငံပေါင်း190နှစ်နိုင်ငံကကိုယ်စားလှယ်တွေ့ဆုံဆွေးနွေးကြတာဖြစ်ပါတယ်။ဒီအစည်းအဝေးပွဲကနေထွက်ပေါ်လာတာကတော့ကမ္ဘာလုံးဆိုင်ရာသဘောတူညီချက်ဟာဘယ်လိုပုံစံမျိုးထွက်ပေါ်လာမလဲဆိုတာပါပဲ။ဒီစာချုပ်ဟာနိုင်ငံတွေရဲ့မူဝါဒတွေကြောင့်တစုတစည်းတဲ့ပေါ်ပေါက်လာနိုင်မယ်လို့ပြောဆိုသူကတော့ရာသီဥတုနဲ့စွန့်ရင်ဆိုင်ရာဖြစ်ရှင်ရေးစင်တာကမူဝါဒရေးရာကျွမ်းကျင်သူအီလ
Tomu. Now Mexico Nangaye Yadiuru Saya Ubidi Atine. John Larunga American Tamara Obama Chinya Gere. American Ye Yadiuru Saya Lunga sees and we go to Ga Taupyavare. Certainly countries, cities, states don't have to wait for the internet. Tijara ro nangan rue myo ri ne pine rue ha nangan daga tabaw tu nyin jet rue ko saung ni sia ma lo de lo saung le saung ma ni de ma u di sa thru ye a thau mu rue ko tabaw de si le phit aw lout bi nangan daga tabaw tu nyin jet de ko paung si lai phu be lo ya ni da lo chano yu sa ba de naw chano ro ga data rin ne nangan daga a sit ma phit thon mu rue twi la bi so yin taik ko khai ma de nangan daga tabaw tu nyin jet de khu ko chano ro ya shi twa nai ma de yan di yuru pyaung le mu ko phie shin jet ha Asuya Bidu, Pokali Gane, Luda Ujin Sigani, Athidi Losam Jedi, Trouble Layama Piede Lule, Mr. Diringa Gan, Talang Piovarish. A person in Sabinija, the minute English are thinking that she's in good to serve people lay out Bobby, can make him beauty, did about Bajangalis Russian Bow. Okay, did about Maro, it's been ages, red Tonu Jama Bashin. Bahu Sulures or what did up you on? Okay, Suluraro Matuyara Jare, a Camu Bono, who in the Chenunga, Picket, Kisar Kuku, Pianbure, a Camu Ma, it's been ages, Luton Jarely. Okay, Babia, Dijon, Gigi Jama. If you're speaking American English and you see an old friend or a colleague you haven't seen in a while, you could say, It's been ages since we've talked. What does this mean? To find out, let's listen to an actual conversation. How are you? I haven't seen you for a few years. I'm doing great. It's been ages since we've talked, hasn't it? It's been a long time, that's for sure. In American English, it's been ages is another way of saying it's been a long time or a long time has passed since you've seen each other. You may remember the word ages being used to talk about different periods of history, like the Ice Age or the Stone Age or the Bronze Age. Saying it's been ages uses exaggeration by saying it's been many of those long stretches of time since something has happened. And that's English in a minute. It's been ages, Ragara Tababe Guangi. Dane Kuru Hutaloro Akuan Pomabi, Pianaro, Matrida Jarat and Gajin, Izahan in Matriga.
တွေးခဲ့ပါတယ်ဗျာအထူးတွေးရမယ့်သူတွေကိုလည်းတွေးခဲ့ပါတယ်မတွေးတာကြာပြီဖြစ်တဲ့တငယ်ချင်းတွေကိုလည်းတွေးခဲ့ပါတယ်အနည်း20ကျော်မှဒါပထမဆုံးပြန်သွားတာဆိုတော့ it's been ages ပေါ့ဗျာကဲဒီတစ်ပတ် 10 minute တိုင်းအင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကတော့ဒီလောက်ပါပဲဆက်လက်ပြီးတော့သိပ္ပံနဲ့ဤပညာအစီအစဉ်ကိုရှုစားကြအောင်ခင်ဗျာအာဖရိကတိုက်အလဲပိုင်းနိုင်ငံဖြစ်တဲ့ဒီမိုကရက်တစ်သမ္မတကွန်ဂိုနိုင်ငံကကင်ရှာဇာမြို့လမ်းမကြီးတွေပေါ်မှာမော်တော်ယာဉ်အသွာလာကျက်နေတာကိုဖြစ်ရှင်းဖို့စစ်ရုပ်လမ်းပြရဲတွေစပြီးခြားထားပါတယ်။တကယ်ရဲအစ်စ်တွေအစားပြည်တွင်းအင်ဂျင်နီယာတွေတိစောက်ထားတဲ့စစ်ရုပ်တွေကိုကားအသွာလာတိတ်ရှုပ်ထွေးတဲ့နေရာတွေမှာလမ်းပြခိုင်းနေတာလည်းဖြစ်ပါတယ်။အပြည့်စုံကိုတော့ဒေါခင်မျိုးသက်ကပြောပြပေးမှာပါခင်ဗျာ။ကင်ရှာဇာမြို့မှာရှိတဲ့ပက်ထရစ်လမ်းမန်ပါဘူလဗတ်လမ်းမကြီးပေါ်ကထရီယမ်ဖာလမ်းမကြီးနဲ့ခူလာရီစ်လမ်းမကြီးတွေနဲ့ဆုံရလမ်းဆောင်နေရာနှစ်ခုမှာလမ်းပြရဲတွေဖြစ်နေဆက်ရုပ်တွေကိုခြားထားပါတယ်ဒီဆက်ရုပ်တွေမှာတကယ့်မျက်လုံးတွေမရှိပေမဲ့ဒီမျိုးကရဲတွေလို့ပဲနေကမျက်မှန်တွေတတ်ထားတာတွေ့ရပါတယ်သူတို့ကိုမကြသေးခင်ကမှကားတိတ်ရှုပ်တဲ့ဒီလမ်းဆောင်တွေမှာခြားထားပြီးလမ်းပြခိုင်းထားတာပါသူတို့မှာရင်အသွားလာကိုမှတ်တမ်းတင်တဲ့ကင်မရာလေးလုံးစီတတ်ထားပြီးရတဲ့အချက်လက်တွေကိုသူတို့ကိုထိန်းချုပ်တဲ့ဌာနကိုပြန်ပြီးပို့ပေးပါတယ်ဒီလမ်းပြအရေးဆက်ရုပ်တွေကို ISDA လို့ခေါ်တဲ့ကင်ရှာစာအဆင့်မြင့်အသုံးချနည်းပညာသိပ္ပံကကွန်ဂိုအင်ဂျင်နီယာအဖွဲ့ကနေတည်ဆောက်တာပါဒီအဖွဲ့ရဲ့ခေါင်းဆောင်က ISSE Theories ပါ Notre robot c'est un monoïde comme on dit donc on a pris la forme d'un être humain ဒီဆက်ရုပ်ကိုလူပုံတူအောင်ကိုလှုပ်ထားတာပါကျမတို့ရဲ့လမ်းပြရဲတွေကြိုက်ကြတဲ့စတိုင်အတိုင်းကိုတူအောင်လှုပ်ထားတယ်လေရဲတွေကနေကမျက်မှန်ကြိုက်ကြတယ်သူတို့ရဲ့မျက်စိတွေကိုမပြတ်စီအောင်လို့တတ်ကြတာပါအဲဒါကြောင့်မို့လို့ဒီဆက်ရုပ်မျက်လုံးကိုလည်းသူတို့ပုံစံအတိုင်းပဲနေကမျက်မှန်တပ်ပေးထားပါတယ်ဆက်ရုပ်လမ်းပြရဲတွေကိုအလူမီနီယမ်နဲ့တန်မဏိပေါင်းဆက်ပြီးလှုပ်ထားတာပါ24နာရီပတ်လုံးလှုပ်ရှားနေအောင်နေအောင်ကြီးရဲ့စွမ်းအင်ကိုယူပါတယ်ဒေသခံတွေထဲမှာတော့ဒီလိုဆက်ရုပ်တွေချထားတာကိုမကြိုက်တဲ့သူတွေရှိတယ်လို့တချို့ကတော့တိတ်ကိုကြိုက်ကြပါတယ်tage motocycliste nazo sepela mingi na ne robo azo sala musala sake dama ti au ni ne chano ga raw dilo set yuk ga ni lan pya pe ni raw chai ba de deke lan pya plate lan pya ni rong ga raw lan ni ya pait ni da mya de bya di set yuk le yauk law lu ri po pi yo le sa ya de set yuk ga twa nai mi so ma twa ja de yat so yat ja de a yin plate ase pyo rong ga raw dilo mho bu akhu ma po kaung daw de que le roulage puisse retourner à son poste et faire ce qu'il doit faire. ရဲစစ်တွေကိုပြန်ထားတာကောင်းပါတယ်။စီကံဖောက်တဲ့သူတွေကိုဖမ်းဖို့လေ။အခုဆက်ရုပ်ဆိုတော့ဒီလိုလူတွေကိုမဖမ်းနိုင်ဘူး။မတော်တဆဖြစ်တာတွေကိုလည်းရှင်းမပေးနိုင်တယ်လို့တယောက်ယောက်ကိုတိုက်မိတာမျိုးကြာရင်လည်းထွက်ပြေးတဲ့သူနောက်လိုက်ပြီးဖမ်းမပေးနိုင်ပါဘူး။ဒီအလုပ်ကလမ်းပြောင်တစ်ခုတည်းမဟုတ်ဘူးလေ။ကင်ရှာဆာမြို့ကလမ်းဆောင်လမ်းကွာတွေမှာခင်မီမီပွိုင်တွေတက်ဖို့အတွက်အာဏာပိုင်တွေကလုပ်နေပါတယ်။ Engineer Theories ကတော့ဒီဆက်ရုပ်တွေတက်ပြီးမှမတော်တဆဖြစ်မှုတွေရော့ကြသွားတယ်လို့ဆိုပါတယ်။ဒါကြောင့်လေဒီဆက်ရုပ်တွေနဲ့အစားထိုးတာကိုအစိုးရကအားပေးတယ်လို့ပြောပါတယ်။ Les robots répondent aux normes internationales. ဒီဆက်ရုပ်ကိုနိုင်ငံတကာစံနဲ့ညီအောင်လုပ်ထားတာပါ။တကယ်လို့ကာသမားကဆက်ရုပ်မို့လို့ပြောတဲ့အတိုင်းမလုပ်ဘူးဆိုရင်ဆက်ရုပ်ကသူ့ကိုဒဏ်ငွေရိုက်တဲ့လက်မှတ်ပေးမှာပါ။ကျမတို့နိုင်ငံကဆင်းရဲတယ်လေ။အစိုးရကလမ်းတွေအတွက်ဝင်ငွေရှာနေရတာမို့ဒီအတွက်ကုန်ကြစရိတ်တွေပြန်ရဖို့လိုပါတယ်။အခုချိန်ထိတော့ဒီလမ်းပြဆက်ရုပ်ရဲတွေကကားကျက်တဲ့ပြဿနာကိုဂူပြီးဖြေရှင်းပေးနိုင်တာတွေ့ရတယ်လို့ဒီပြဿနာဖြေရှင်းနိုင်မဲ့တခြားစီမံကိန်းတွေကိုချဖို့လဲစီစဉ်နေကြပါတယ်အမေရိကန်ပြည်ထောင်စုအရီဇိုနားပြည်နယ်က Phoenix Musical Instruments ပြတိုက်ကတော့ကဘာပေါ်ကဂီတဆိုင်ရာပြတိုက်တွေထဲကအကြီးမားဆုံးပြတိုက်ကြီးတစ်ခုပဲဖြစ်ပါတယ်2010ပြည်နှစ်ကစတင်တည်ထောင်ခဲ့တဲ့ဒီပြတိုက်မှာဂျွန်လင်နွန်ရဲ့စံနယကအစရှာပါရှီဟောင်းတယောရီအစုံဂီတတူရီယာအမေပေါင်း1000ခွဲကိုပြသထားတာမို့ဂီတဝါသနာအိုးတွေတပွဲပွဲရောက်လာလဲပဲကြတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ AFP သတင်းဆောင်ပါတပုတ်ကိုမတ်တင်ကြီးထိုက်ကတင်ပြပေးပါမယ်ရှင်။နေချင်းစပွဲမရှိလာတဲ့အာရီဇိုနားပြည်နယ်လွင်တီကောင်ဒေသမှာအဖိုးတန်ယဒနာတွေစုစည်းထားတဲ့နေရာတစ်ခုကတော့ရှိနေပါတယ်။အဲ့ဒါကတော့ဂီတတူရီယာပစ္စည်းတွေစုဆောင်ပြသထားရာPhoenix Gita Turiya ပြတိုက်ကြီးပဲဖြစ်ပါတယ်။ကဘာတလောကရှေးဟောင်း Gita Turiya ပေါင်း 1000 ခွဲကိုစုစည်းပြသထားတာပါ။ပြသထားတဲ့အထက်မှာရှေးဟောင်းကနေခေပေါ် Turiya တွေ Rock Gita ကနေရိုးရာ Gita တွေရဲ့ Gita သံ Turiya တွေရဲ့သက်တမ်းတဲ့ပုံစံတွေကိုပြတိုက်ကိုလာရောက်သူတွေမြည်းဆန်းနိုင်ကြပါတယ်။
Sarasia Changaro, Piaraiko, Patamazo, Ching, Laya, Chishutuba. I have no idea that there is so much musical influence. Kawaoma, Gita, Turiari, Long, Yamiashi, Utima, Tigabule, Tima Piat Hare, the two Turiari, Goro, Chamatimare, Nangan, the Kujinsima, Tija, the Mine, Tija Ponzani, Shijaramu, Dari Alumu, Tima Tuyara, Tego, and Ozia Kauna Vavishim. Piarai Maga, Chiziario, Nasin Ziario, Mialavare. Meter the Taushitown Palace, she did, the Piarai Tema, Piagambang, Chowtown, Shivare. Nang at the Kujinzigo, Tijazi, Tashi Tabi, Ether in Nine Duria Bissuri, Blue Dicat the Les Ragule, Gina Mare. The Piarai Gigaro, Lily Yonsani Pite, Darket Ye, Ogata Hound Pite, Billionat the Tiji, Bot Yularish Yet Seku Pippi, Natal the Say Pinema, Ditown Kera Pipare. Duria Bissiri, Tending to do Pite, Gatlin, Ah, Wien Scaro, Akulu, Piovare. ကမ္ဘာတစ်လောကဂီတပြတိုက်တွေဟာအနောက်နိုင်ငံတွေရဲ့ရှေးဟောင်းရိုးရာဂီတကိုပဲအာရုံစိုက်ပြသကြပါတယ်။ဒါကြောင့်လေဂီတပြတိုက်အများစုမှာကရိုးရာအော်ကက်စထရာတန်စုံတီဝိုင်းတို့နောက်ဥရောပမှာကြော်ကြားလာတဲ့ဘာရော့ဂီတနဲ့ဒီလိုမျိုးဂီတဒူရီယာတွေကိုပဲတွေ့ကြရမှာပါ။ဒီပြတိုက်မှာကတော့ကမ္ဘာပေါ်မှာနေထိုင်ကြသူအလုံးဘယ်လိုဂီတတွေကိုတိခတ်ကြတယ်ဆိုတာကိုတွေ့နိုင်ပါတယ်။ အရီဇိုနာပြည်နယ်ကဖီယိုနစ်ဂီတဒူရီယာပြတိုင်းမှာပြသထားတဲ့ဒူရီယာတွေကိုကြည်လဲကြည်နိုင်တယ်လို့တီးခတ်မြည်းစမ်းလို့လည်းရပါတယ်။တီးခတ်ကြည်လို့ဒူရီယာတစ်ခုခုထိမိခိုင်းမိဖြစ်တဲ့ဆိုရင်လည်းပြရိုက်ထဲကဒူရီယာထိမ့်သိမ်းချသူတွေကပစ္စည်းအသစ်နဲ့လဲလှယ်ပေးကြပါတယ်။နောက်ပြရိုက်ထဲမှာသိက်ကိုအရေးတကြီးထိမ့်သိမ်းထားရမယ့်ဒူရီယာပစ္စည်းတွေလည်းရှိနေပါတယ်။ဒီထဲမှာဆိ
Soyen, do ye gun away imaging the chingo, Dika Kere, Sandia Pipare. Beautiful. John Denver. Think Lara, baby. John Denver, Dimashide, John Lennon, and Dimashinide. John Opin, me, you don't, Jammy Baby. American Piazzo, Arizona, Pinay, Phoenix, musical instrument, Gita Duria, Piaraga, Yoya, Digita, Jazz, Rock, Digitari, a Bawin. The Nego, Gita, Bwebong, Niala, Chimpa, Nirale, Piparishi. Celebi, the Ringinjoko, Jinawamikma. Lashi, Mimananga, Ye, Chinima, PC, Pitarata, Bobido, Mjolin, Downsome, Sue, Nanga, Yetta, Derry, Pilabi, Yatare, Kun Yuri, Dama, Songshon, Twan, and Nita, Pitello, Mimasuya, the Mara, Uthin Singa, 2 years, and why La Trap, Yosure, Mingunema, Tetu, and Yosu, Tavare. မြန်မာနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့နိုင်ငံရေးစီးပွားရေးလူမှုရေးလိုအပ်ချက်တွေနဲ့တဟဆတာဖြစ်အောင်အခြေအနေအချိန်ခါလိုက်ပြင်ဆင်ရေးသားရမယ်ဆိုတဲ့အခြေခံမူကိုစောက်ကင်ထားရမှာဖြစ်တယ်ဆိုပြီးတော့ပြောဆိုသွားပါတယ်။နိုင်ငံရေးဥဆောင်မှုအရေးအချင်းနဲ့ပတ်သက်လို့ဘယ်နိုင်ငံသားတဦးတယောက်ကမှနိုင်ငံရေးအရာဥဆောင်တာကိုတားမြစ်တာမျိုးမဖြစ်စေလိုတ
ရှိတဲ့မြို့တော်ဝင်အဖြစ်ဘီလ်ဒီပလက်စီကိုမနေ့ကတရားဝင်ကျန်းသစ္စာကျိတ်ဆိုလိုက်ပါတယ်။နှစ်ပေါင်း20အတွင်းဒီမိုကရက်တစ်ဘွတ်ကနေပြီးတော့ပထမဆုံးနယူးယောက်မြို့တော်ဝင်အဖြစ်အရွေးချယ်ခံရတာဖြစ်ပြီးတော့မြို့တော်ခမ်းမမှာကျင်းပတဲ့အခမ်းအနားမှာကျန်းသစ္စာကျိတ်ဆိုပွဲကိုသမ္မတဟောင်းဘီလ်ကလင်တန်ကတိုင်ပြီးခဲ့ပါတယ်။ ညောက်ခါခက်ခဲရီနဲ့ရုံးကန်ဖြတ်တမ်းမှုတွေကိုကျင်းသားရနေတဲ့မြို့တော်လို့သူကသုံးလုံးပြောဆိုသွားပါတယ်။ဘန်နာရေးအချက်အတဲရာဇဝင်မှုအချက်ဖက်သမားတွေရဲ့တိုက်ခိုက်မှုနဲ့တဘာဝဘေးဒဏ်တွေကိုရင်ဆိုင်ကြော်ဖြတ်ခဲ့တယ်လို့သူကပြောဆိုသွားပါတယ်။အခုဒီမြို့မှာရင်ဆိုင်နေရတဲ့အချက်အတဲဟာအရင်ကနေမတူပဲမြို့နေပြည်သူတွေအကြားစီးရဲချမ်းသာကွာဟမှုနဲ့မတူညီမှုတွေကိုကြော်လွှားရမယ့်အခြေရော
ဒီလိုအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုနောက်နေ့မနေ့အစီအစဉ်သစ်မှာပြောင်းခင်အထိကျေးဇူးထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေကြပါစေရှင်ရှင်လန်းချမ်းမြေကြပါပါခင်ဗျာ